ကျွန်တော်လည်းအဲ့ဒါနဲ့ကြည့်လိုက်တော့ဘူးလလဆိုကြီးပါလို့လည်းပြောတယ်စစ်တပ်ကပါလို့လည်းပြောတယ်ပြူစောတိပါလို့ပြောတယ်အဲ့ဗီဒီယိုဖိုင်ထဲမှာရှိတဲ့လူတွေကငါတို့ပြူစောတိပါလို့တွေးကြော်ထားတာလည်းကျွန်တော်မကြားဘူးတိတ်ချီအဲ့ဗီဒီယိုဖိုင်ထဲမှာပါတဲ့လူတွေကသူတို့ငါတို့ကပြူစောတိပါလို့တွေးကြော်ထားတာလည်းမကြားဘူးအဲ့လိုပဲယူနီဖောင်းကြီးလို့ပြောတော့အင်ဟိုစစ်သားဝတ်စုံလို့ကျွန်တော်ပြောတော့ဝတ်စုံကြီးမှလည်းဘယ်တစိုက်တွေလည်းမပါဘူးဟိုယူနီဖောင်းကလည်းယူနီဖောင်းလို့ပြောရဲခက်တယ်ခက်လောက်အောင်လို့ပဲစစ်သားလို့ပြောခက်လောက်အောင်သူနေတိုင်းပြောပြမှုကျင့်တယ်ပုံရလွဲနေတယ်နော်အဲ့တော့နော်ပြောင်းလိန်ပြောင်းစားတယ်ဆိုတာပဲအသက်ခါတဲ့နေရာကိုလေ PDF တွေပါလို့ဘယ်သူကမှနာမည်တက်ပြီလို့ PDF ကလေးတွေပါလို့နာမည်တက်ပြီမပြောဘူးနော်သူရဲ့ကောင်းနေဆိုတာမဖြစ်တယ်ဆိုတော့လည်းပြောတာ PDF လို့ပြောထားဆိုတော့အားလုံးခြုံကြည့်လိုက်တဲ့ခါကျတော့ဒါကြီးကမသေးချာမကြီးရောဘယ်သူကဘယ်သူကိုဘာလုပ်လိုက်မှမသိတယ်မသေးချာမကြီးရတဲ့မြင်ကွင်းဖြစ်လို့ကျွန်တော်တို့ကစကားကိုမကြုံကျင်ဘူးမလွန်ကျင်ဘူးဒါကြောင့်ကျွန်တော်မပြောဘူးအဲ့တော့ဗီဒီယိုဖိုင်တွေမှာမြင်ကွင်းတော့ကျွန်တော်စိတ်ချမ်းသာပါသလားမလို့စိတ်ချမ်းသာပါလေခင်ဗျာလူနှစ်ယောက်ကိုအရှင်းလက်ကြီးမိချိုတတာကိုစိတ်ချမ်းသာတယ်လို့ပြောအောင်ကျွန်တော်ယူနေတာမဟုတ်ဘူးကျွန်တော်လည်းဆန့်ကျင်ဘက်အရက်ကဖြစ်ဖြစ်ကျွန်တော်လည်းတူရှူရက်ကဖြစ်ဖြစ်ကျွန်တော်လည်းဒီအတူတူသွားနေဘက်ကဖြစ်ဖြစ်လူမျိုးစိုးတဲ့လောက်ရက်တည်းကသူတို့ပဲလုပ်တယ်နော်ဒီလောက်ထိလူမဆန်တဲ့လောက်ရက်တည်းကဒီ PDF ဒီတော်လိုင်းဘက်တော်သားတွေကသူတို့ဖမ်းမိတယ်ဆိုရင်ဘယ်လိုမျိုးထားလဲဆိုတာအားလုံးမြင်နေတာပဲနော်ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံသားနှစ်ယောက်ဖြစ်လို့ဒီနှစ်ယောက်ကိုမိချိုတတ်တယ်ဖြစ်စင်မျိုးကျွန်တော်ဘယ်လိုမှစိတ်ချမ်းသာတဲ့အကြောင်းမရှိဘူးစိတ်လည်းချမ်းသာမှုဘလို့စိတ်မကောင်းဖြစ်တာပေါ့တော်ဒီဖြစ်စဉ်မဖြစ်တာလဲပေါ့စိတ်မကောင်းဖြစ်ကြည့်ရတာကိုတည်းဟိုဒီနှစ်ယောက်တည်းတွေးကြည့်ပါလေဒီနှစ်ယောက်တည်းဟောဒါဒီနှစ်ယောက်တော့ကျွန်တော်ပြောကောင်းရသူကြီးလာပါစေပေါ့တို့လူစားဖြစ်ဖြစ်လူကောင်းဖြစ်ဖြစ်နော်ကောင်းရသူကြီးလာပါစေလို့ပဲကျွန်တော်ပြောလို့ရမယ်ဒီနှစ်ယောက်ဆိုးသွားတာလားကောင်းသွားတာလားကျွန်တော်မသိဘူးအဲ့တော့ဒီနှစ်ယောက်လူစားတယ်ကိုကျွန်တော်မသိဘူးဆိုတော့ဒီလိုကြီးတော့ yes စိတ်တက်ထားကြီးတော့ဘယ်ဘက်ကလို့လို့မကောင်းဘူးပဲကျွန်တော်တွေးတယ်ဒါပဲဒါတော့ပဲကျွန်တော်တွေးအဲ့တော့ဒါကြောင့်ကျွန်တော်တချို့ဟာတွေမသိကြရင်ပြောသေးဘူးဒါဘယ်လိုတော့ပါလူညှို့ထုတ်ရလောက်ကျွန်တော်အဲ့မြင်ကွင်းကိုကိုယ်တိုင်ရှိနေတာမဟုတ်ဘူးပြီးတော့ဒီဖြစ်စဉ်ကပြီးခဲ့တဲ့3-4လကတည်းကဖြစ်တာလို့သိရတယ်နိုဝင်ဘာလတည်းဖြစ်တာခင်ဗျာနိုဝင်ဘာလဖြစ်စဉ်ကြီးကခုကြမှာဘုံတိုင်းဖုန်းကွမ်းဆိုဇန်နဝါရီ9ရက်ဖေဖော်ဝါရီ9ရက်နေ့မှာအုံတက်လာတယ်ဆိုတာဒါနဲ့တော့စဉ်းစားကြရကောင်းတယ်ဒါလေးရှိရောထားပါတော့အဲ့တော့ဒီဖြစ်စဉ်ကိုလေ့လာလိုက်ကြည့်တဲ့အခါကျတော့သူကဒီဟိုဘက်ဆန့်ကျင်ဘက်ဖွဲ့တွေရင်းနေတာကြောင့်ပြန်ကြည့်မယ်ဆိုပေါ့ဗျာသူကဖြစ်စဉ်ကဖြစ်စဉ်ကနိုဝင်ဘာလ9ရက်2023ခုနှစ်နိုဝင်ဘာလ9ရက်ခံကောမြို့နယ်မြောက်ခင်ရန်ရွာမှာဖြစ်တာလို့ရေးထားတယ်နော်ရေးထားတယ်တေးတဲ့လူကအသက်20ပတ်ချာလောက်ရှိတယ်ဖိုးတေနဲ့သားထောင်ဆိုတဲ့အမည်2ယောက်ဆိုတော့ခင်ဗျာအခု2024ကြာမှ2024နဲ့ဆိုရင်တွက်မယ်ဆိုရင်ဒီကောင်လေးတွေကစဖြစ်တော့ဆိုရင်သူတို့က PDF ပါဆိုရင်စဖြစ်တော့ဆိုသူတို့တက်က18နှစ်ပဲရှိဦးမယ်အသက်မပြည့်သေးဘူး18နှစ်မပြည့်သေးဘူးတွက်ကြည့်နော်ဆိုကြရက PDF ရေးတယ်18နှစ်မပြည့်သေးဆိုတော့ဘာကိုကြည့်ပြီးတော့လည်းမသိနော်ငွေတက်ကြတယ်ပါပါတာမဟုတ်မနဲ့ထားလိုက်ပါအောင်နော်ဘလို့လိမ့်မယ်ဆက်ကြည့်အောင်ဒီမှာ session မပြည့်တဲ့ကလေးတွေကိုတုံးထားတယ်ကလေးစတာတွေတုံးထားတယ်ဆိုတော့လိမ့်မယ် PDF ဆိုတာတကယ်ဖြစ်တယ်ဆိုပြီးတော့ဟာဒါ PDF ထဲမှာတတ်မပြည့်တဲ့ကလေးတုံးတယ်ဆိုတာပြောချင်တာပါနော်အဲ့တော့ PDF ဆိုတာဘယ်သူမှတုံးတာမဟုတ်ဘူး PDF ဆိုတာခင်ဗျားတို့နှိမ့်ဆက်လုံးတော့မခံနိုင်တော့ထွက်ပြေးပြီးမှလက်နဲ့ကင်တဲ့လူငယ်တွေပေါ့နော်အဲ့တော့ကဲဆက်ပြီးတော့လိမ့်ပါအောင်နားထောင်ကြည့်အောင်ကလေးစတာတွေဒီကောင်လေးတုံးနေတယ်16 second လေးတွေ15 16 second လေးတွေကိုစိတ်တက်ကြောက်အောင်လုပ်ပြီးတော့ဒီကလေးတွေတုံးပြီးတော့စစ်ပွဲတွေမှာတုံးခိုင်းနေတယ်ဆိုတာစစ်ရာဇဝတ်ပဲအဲ့ဒီလုံရင်အဲ့ဒါ PDF စစ်ရာဇဝတ်ပဲဥဆောင်ပြီးစစ်ရာဇဝတ်ပဲเนาะအဲ့တော့ဒီကလေးတွေကဟိုပြောချင်တော့အကြည့်လုံးလုံးเนาะသူဘယ်ကနေဒီမွေးတက်ကြတွေရသွားလဲမသိဘူးဘယ်လိုမျိုးသူပြောချင်တော့မနော်အဖြစ်တင်ချင်တော့အကြည့်လုံးလုံးဒီမွေးတက်ကြတွေဘယ်လိုမျိုးရသွားလဲမသိတော့ဒါကတော့အသက်20ကျော်စပြီးလေးနေဆိုတာသိတာเนาะဆိုတော့ဒါတော့စဉ်းစားကြရအောင်တယ်ဆယ်ကမလဲအသက်20ကျော်ရွယ်လေးတွေဖြစ်ပြန်ပြီလေဟာခုန session နဲ့အောက်တယ်ဆောင်ဘွေကိုဂုံလူနဲ့ပါတဲ့အောင်ထားတဲ့လူဖြစ်တယ်လို့ဘာလို့ညာဆက်ပြောရလဲ။ဇက်တွေဇက်တအောင်လောက်ကြတော့။ဒီမှာနော်ပြန်ပြောပြီနော်။ခုနအသက်မပြည့်သေးဘူးလေ။ဆိုတော့ဒီဖြစ်စဉ်ကိုအခုနဆာကဘက်ကထုတ်ပြန်တာရှိတယ်။ဒီဖြစ်စဉ်။နဆာကဘက်ကထုတ်ပြန်တာတော့သူကတော့ရှင်းတယ်။နဆာဘက်ထုတ်ပြန်တာတော့အလကားဟိုကြပြောင်းလင်းပြောင်းစားတင်းမဲ့ထုတ်ပြန်မှာပေါ့သူကတော့။ဒီရကြေးကာဝေးအဖွဲ့ဝင်တွေကPDF အမေရိကန်ကြက်ဖက်သောနှုတ်ကိုအရှင်လေးလာမိဖို့တက်ဖက်တယ်ဆိုပြီးတော့တရားမဝင်ပြည့်ဖက်မီဒီယာတွေကမဟုတ်မှန်လို့ကြံဝါဒပြန်နေပါတယ်ဆိုပြောတယ်။အဲမြောက်ခင်ရန်ရွာပေါ့နော်ဆိုပြောရရင်မြောက်ခင်ရန်ရွာမှာမြောက်ခင်ရွာဖြစ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့နေပြည်တော်ကြီးတက်ဖွဲ့ဝင်တွေဒေသခံဖွဲ့ဝင်တွေကတေချာစုံစမ်းလိုက်တဲ့ခါမှာနိုဝင်ဘာပထမပတ်အတွင်းမှာရှိတဲ့အတွင်းမှာမိုးရိပ်တဲ့ခံကောမြောက်ခင်ရန်ကြီးရွာမှာလုံခြုံရေးဆောင်ရွက်နေတဲ့လုံခြုံရေးတက်ဖွဲ့ဝင်တွေရွာကကြီးရွာကကြီးကောက်ကောက်ရွာကောက်ဝေးအဖွဲ့ဝင်တွေ PDF ရွာကောက်ဝေးအဖွဲ့ဝင်တွေကိုတဲ့ PDF တွေကလာအောင်တိုက်ခိုက်တယ်အကြဆုံးမျက်ဆောင်နဲ့ဆုတ်ခွာထွက်ပြေးတယ်အဲ့ဖြစ်စဉ်မှာအကြဖက်သမားတွေကိုဖမ်းဆီးရမိတယ်ဆိုပြီးတော့ရေးတယ်ပေါ့ဒါပေမဲ့အဲ့ဖြစ်စဉ်မဖြစ်ခဲ့ပါဘူးမဖြစ်ခဲ့ပါဘူးလို့ကနုတ်ကြီးရတယ်အဲ့ဆက်လက်စစ်စစ်တဲ့ခါမှာတော့လူမှုကွန်ရက်စာမျက်နှာတွေမှာဖြန့်ဝေတဲ့ရုပ်တံဖိုင်မှာရဲစစ်စစ်တပ်ဖြတ်ခံတဲ့လူလူက
PDF အမိခံထားတဲ့အကျံဖက်တမ2ဦးသာဖြစ်တယ်ပြီးတော့သူတို့ချင်းချင်းနယ်မြေလူတယ်ငွေချင်းအရှုပ်ရှင်ရှိတယ်အကျံဖက်လုပ်ရတွေကိုဆက်လက်မလုပ်ဆောင်လို့ချင်းစတဲ့အချင်းရတွေကြောင့်ချင်းချင်းစိတ်ဆိုးတော့မတိုက်ဆိုင်တဲ့အတွက်သူတို့ကိုချင်းချင်း sorry ပါချင်းချင်းသူတို့ကိုချင်းချင်းလုံချင်တက်ဖက်ခဲ့ဒါတော့သူတို့နာဆာဘာကထုတ်ပြန်နေတာပါနော်တစ်ချက်ကြော်လိုက်မယ်အဲဒါကဟိုပြောင်းလဲပြောင်းစားတဲ့တဲ့တင်ဆိုတော့ခင်ဗျားတို့လည်းနာဆာထုတ်ပြန်ချက်ကိုယုံချင်းမယုံချင်းတော့ကျွန်တော်မသိဘူးကျွန်တော်ကိုလည်းခင်ဗျားယုံလားမယုံလားလည်းမမေးနဲ့ကျွန်တော်လည်းမပြောတာယုံတော့လုံးဝမယုံဒါပေမဲ့ဘလို့လိန်ညာပြီးတော့ဘလို့မျိုးပေါ့နော်ဒီလောက်ရှင်နာဆရာကောင်းတဲ့ဖြစ်ဖြစ်ကြီးကိုဘလို့မျိုးလိန်မလဲဆိုတာသိချင်တော့ပေါ့နော်ပြီးသူတွေသိအောင်ပေါ့ပြောင်းလိန်ပြောင်းစားလုပ်လို့သိအောင်လို့ကြည့်လားဆိုတော့ကျွန်တော်နားမှာရှိမနေဘူးပြီးဆုံးပင်ဖြစ်စီကဘူးနာဆာကဘက်ကတော့သူတို့မဟုတ်ဘူးလို့အတီးလင်းထုတ်ပြန်တယ်သူတို့မလုပ်ဘူးသူတို့မဟုတ်ဘူးပြီးတော့ဒါသူတို့ချင်းချင်းလုပ်တာလို့သူတို့စုံစမ်းသိရှိရတယ်သူတို့ချင်းချင်းတက်ဖြတ်ပြီးတော့စစ်တပ်ကိုပုံဖြတ်တာလို့ပြောတယ်ဒါယူရှင်းလာပြောတယ်ဆိုတော့ဒါမျိုးဖြစ်စီနေ PDF တွေကမလုပ်ခဲ့ဘူးလားဆိုတော့တမိုင်းတစ်လျှောက်ဖြတ်တန်းမှုတစ်လျှောက်သုံးနေတွေမှာ PDF တွေရဲ့မီးရှို့တက်ဖြတ်မှုတွေရက်ဆက်စွာ level လှိတတ်တဲ့ကိစ္စတွေဝင်းရုံတွေရိုက်တတ်တဲ့ကိစ္စတွေခင်ဗျာစစ်စစ်ပိုင်းဓာတ်နဲ့ခုတ်ပိုင်းတွေဖြစ်စဉ်တွေကအများအပြား PDF တွေကလုပ်ခဲ့တဲ့ video file တွေပါရှိတယ်ပြီးတော့ဒီဖြစ်စဉ်ကနိုဝင်ဘာလဖြစ်စဉ်က video ရိုက်ထားတဲ့သူကမသိရင်တေးသေးချာချာကိုဗျာဒါကြီးကို media တစ်ခုကိုပို့ဖို့ရိုက်နေတဲ့ပုံစံမျိုးတေးချာကိုရိုက်ထားတာရိုက်ပြီးတော့ခက်တဲ့ media လိုမျိုးပို့လိုက်တယ်တွေ့ကြည့်နော်ပို့တဲ့အခါမှာခက်တဲ့ကဒါကိုရထားတဲ့အချိန်မှာမတုံးသေးဘဲနဲ့အချိန်ကြိုက်စောင့်ပြီးတော့ယူရွယ်ရွယ်ချက်ရှိနေတဲ့အချိန်ကြိုက်စောင့်ပြီးတုံးတယ်လို့ကျွန်တော်ကကောက်ချက်ချတာဖြစ်တယ်ဒါကကျွန်တော်ကောက်ချက်ချတာပေါ့ဒါကောက်ချက်ဒီဗီဒီယိုဖိုင်ကိုဒီ PDF တူဒီလိုရိုက်ပြီးတော့ဒါပြီးတော့ချင်းချင်းလောက်ထားလည်းဖြစ်နိုင်တယ်ဘာလို့လဲရွာသားတွေအကုန်လုံးပတ်ချက်လည်းကြည့်လိုက်အဲ့ရွာကတော့ခင်ဗျာရွာကိုကြည့်လို့ရှိရင်ရွာသားတွေအကုန်လုံးမှာလက်ထက်မှာဘာမှပစ္စည်းမှဘာမှမပေါဘူးရွာသားတွေအကုန်လုံးကလာကြည့်တယ်ဘာမှလည်းသူတို့က AC ပဲကြည့်နေဆိုတော့ဘာလဲဆိုတော့ခင်ဗျာအဲ့နေရာမှာစစ်သားတွေကစစ်တပ်ကလုတ်တယ်ဆိုရင်ခင်ဗျာဘယ်တုံးကများစစ်တပ်ကလုတ်လို့ဆိုရင်အဲ့ရွာသားတွေမျက်နှာတွေမှာစစ်တပ်ကလုတ်တာကိုလက်ခံမယ်လို့ကျွန်တော်ထင်လို့လားရွာသားတွေအားလုံးကလက်ခံမယ်ထင်လို့လားစစ်တပ်ကလုတ်ကျွန်တော်မြင်ပါနော်ကျွာရအလုံးက ACC ပဲဆိုတော့ဒါစစ်တပ်ကလို့တော့ဟုတ်ပါမလားဆိုတော့တန်လျာရှိတယ်။နော်။ခင်ဗျာကျွာတရားမှာစစ်တပ်ကိုမကြိုက်တဲ့လူအနည်းဆုံးတစုစီရှိတယ်။ရှိတယ်။အဲ့တော့အဲ့မကြိုက်တဲ့လူရဲ့မျက်နှာတွေကပေါ်လွင်နေရမှာ။ဒါပေမဲ့အဲ့ဒီလူကတော့ဘာမှမပြောဘူး။ဆိုတော့ဒီနှစ်ယောက်ကအဲ့ကျွာမှာဘယ်တော့ဆိုးဆိုးဝါးဘာကြီးလုတ်တာလဲကျွန်တော်မသိဘူး။နော်။ဘာကြီးလုတ်တာလဲကျွန်တော်ဘယ်တော့ဆိုးဆိုးဝါးလုတ်တာလဲမသိဘူး။တယောက်ဆိုရေးထားတာရှိတယ်။ဟိုကျွာလေကောင်မှာမိန်းကလေးတွေကိုမရင်းကျင်လို့မရင်းကျင်တဲ့ကောင်တွေကလည်းခုလိုမိရှုတက်ခံရတော့သူရဲ့ကောင်တွေဖြစ်သွားတာပဲနော်လေဆိုတော့စကား post ခုကျွန်တော်တွေ့လိုက်တယ်။ဆိုတော့ပြောချင်တာကပိုလစ်အပေါ်ရရှောက်ပြရနော်ဒီမှာတွေ့မှမသိဘူးနဲ့ဟုတ်လားအဲ့လိုထည့်တာကဲဆက်ပြီးလေးလိုက်ပါအောင်နော်ကြည့်ဦးမယ်ဒီကောင်ကဘာလဲမြေမှာဘာလဲလုတ်ခဲ့လို့ကျွန်တော်မသိဘူးအဲ့တော့ပြောရရင်တော့အဲ့တော့လူမဟုတ်ဘူးခင်ဗျာကဲလူမဟုတ်ဘူးလူမဟုတ်ဘူးလူရုပ်မှာပဲခင်ဗျာတကယ်လူရုပ်မှာပဲဒီလိုဖြစ်စဉ်မျိုးကိုစစ်တပ်ကပဲလုတ်လို့ခေါင်းကဒီ PDF တွေကပဲလုတ်လို့ခင်ဗျာဆက်ကျင်ကကွက်ရမယ်ခင်ဗျာဆက်ကျင်ကကွက်ရမှာကိုမသိဘဲနဲ့ငါတို့ဘက်ကလုံးတော့မှန်တယ်သူတို့ဘက်ကလုံးတော့မားတယ်ဆိုပုံစံမျိုးခင်ဗျလူမဟုတ်ဘူးအဲလူရုပ်မှာပဲခင်ဗျအဲ့တော့မမေးဘူးလို့ကျွန်တော်အရှင်းရှင်းလေးဒီလိုရသည်စစ်တပ်ကလုံးလုံးပြည်ရဲဒါတွေပြောလိုက်စမ်းပါကွာကပောက်ရက်ကလုံးလုံးကျွန်တော်လောကလည်းမခံဘူးအစကလည်းပြောထားပြီလောကလည်းမခံဘူးဒါလူကိုလူလိုမတတ်တာလို့မရိုင်းနေလို့ရဆိုတော့မရှိဘူးလို့ကျွန်တော်အများကြီးပြောတယ်ဒါလူကိုလူလိုမတတ်တဲ့အတွက်လောကလည်းမခံဘူးအဲ့ဖြစ်စဉ်မျိုးဒီအားလုံးကဆန့်ကျင်ကကွက်မယ်ဘယ်သူကမှမလုံအောင်လဲဝိုင်းပြီးတော့တားမြစ်ရဆိုင်ဆိုင်မတားမြစ်ကြတဲ့ခါလူအတိုင်းဝိုင်းကြီးတယ်မှာလူအုပ်ကြီးနဲ့သူအုပ်ကြီးနဲ့ဝိုင်းပြီးတော့ကိုမကြိုက်တဲ့လူကိုတတ်ဖို့ဖြတ်ဖို့ဝင်မလေးတဲ့ဗီဇာတွေပြတ်သွားတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်မျိုးပြောတဲ့ဗီဒီယိုဖိုင်ပါနော်။အဲ့တော့မှာတော့ဒီမနေ့ကလူရှင်တော်စိန်သီးတို့ကထပ်ပြီးတော့ပါနော်။သူတို့ဒီလိုမျိုး troll ထားတဲ့အဲ့တော့ဒီမှာဒီဗီဒီယိုနဲ့ဆက်ဆက်ပြီးတော့ကျွန်တော်နောက်မှာထည့်ပေးချင်ပါတယ်နော်။အဲ့တော့အစအဆုံးတော့ပြောင်းမဟုတ်ပါဘူး။ဒီသူတို့ troll ထားတဲ့နေရာလေးပါနော်။ဟုတ်တော့လေ။ရှင်လဲလက်ကြီးဗျာမီးရှို့။သပေးလောက်တာကြောင်းမဟုတ်ဘူး။အဲ့ဒါဘာလို့လက်ဘေးကိုအဲ့ဒါကြိုးကွင်းဆွတ်တာလဲ။ဟုတ်တော့အရှင်လဲလက်ကြီးဗျာမီးရှို့ဟုတ်တော့သွေးနဲ့ကိုသားနဲ့ကိုခန်းသားကြီးကိုဟုတ်တယ်အဲ့ဒါဂျီနိုဆိုက်ပဲဗာရှေ့ကအမှုတွေနဲ့တွဲလိုက်ဘာလို့လဲအဲ့နာကားပဲဒီကွာဒီကောင်တွေဘလူကြီးကခိုင်းလို့လုံနေတာလည်းမသိဘူးငါတို့ကတော့အဲ့လောက်ထိငါတို့ကတော့မခိုင်းဘူးကွာဟုတ်ဘူးအဲ့ခိုင်းတဲ့လူတော့ဘာလို့နည်းနည်းရေးယူတင်တယ်ဟုတ်တော့ဒါကြက်မကောင်းဘူးလေဒီကောင်တွေကွာအာနာလေးတစ်ချက်ဘူးပြေးလိုက်ပြာဘူးတော့တုံးနေနေတာဖီဇော်တီနော်ဟုတ်တယ်နော်ဖီဇော်တီတွေအဲ့လိုပဲနော်ဆိုပြီးတော့ငါတို့ယုံအောင်လို့ဆိုပြီးတော့ဆုတ်ပြီးတော့လှုပ်ပြအခုတော့ကြည့်အောင်အဲ့ဘာကွာတကဘာလုံးဟောဒါပြတ်နှံ့သွားသွားပြီသွားပြီကဘာတိသွားပြီအဘရှေ့ရအမှုတွေနဲ့တွဲလိုက်ရတော့အဘသွားပြီငါပြောပြမယ်ကွာတကယ်တကယ်ရိုက်ချင်လဲကွာအာသူတို့ရိုက်တယ်နှက်တယ်သူတို့អော်ခိုင်းတယ်ပြီးွားရင်ဒီဒီကျွတ်တိုက်သူတို့ဆွဲွားတဲ့အထိလက်ခံပြီးတယ်ကွာအခုဆိုတော့ဒီကောင်တွေကအဆအဆုံးတစ်ပင်မှာကျိုးနဲ့ခြိထားတယ်ခြိထားပြီးတော့
ဓာတ်စီနဲ့ဖြန်းအောက်ကထင်းနေပုံတာမီးနဲ့ရှုဟာပြောင်းကဘာမာလေးအရက်ဆက်ဆုံးတက်ဖြတ်မှုဟာအရင်န်စီနဲ့လောင်းပြီးမီးရှုတာအရက်ဆက်ဆုံးပဲနံပါတ်၁ပဲသူတို့ကတော့လုတ်ွက်ပြလိုက်တာဗါဒါပေမဲ့သူတို့လုတ်ွက်သူတို့တိတ်မထီဘူးတော့ဘာလို့ထီမှာဟုတ်တော့ကဘာဘာလို့ပဲမြည်တာလေဒီအကောင်တင်းတင်းမောမောလေးသိတာမဟုတ်ဟုတ်တော့ဟေးကွာပြန်နိုင်မလဲကွာအဲ့ဒါကြောင့်လဲပေါ့နော်အဲ့ဒါကြောင့်လဲကျွန်မတို့အတင်းကြီးနေတာနော်ဒီဘယ်သူလုတ်သွားလဲဆိုတာကဘယ်သူမှတိတ်တိမမဟုတ်ဘူးဒါပေမဲ့ခေါင်းခါတာစစ်တက်ခေါင်းခါပေါ့နော်အဲ့တော့ကျွန်မတို့အတင်းကြီးနေတာအဲ့ဒါကြောင့်ဟွာငါတို့ဘုရားဘာသာမှလည်းရှိကြံကြံကြီးအကျိုးပေါ့ဟွန်းငါတို့ကောင်းတာလုံရင်ကောင်းတာဖြစ်မယ်မကောင်းတာလုံရင်မကောင်းတာဖြစ်မယ်ချိန်တည်တာတခုတော့ငါတို့တွေလည်းဒီဝတ်ဒီဒီပြဿနာတွေငါတို့လည်းရင်ဆိုင်ရမှာပဲမှားမှန်တည်တည်နဲ့ငါတို့ကလည်းလုံနေတော့ပါလေဝင်ဝေးပြီပါဘေးလာလေဘာကိစ္စလဲပါစင်ရောက်လို့ပါလေပါစင်ငါမမာထားဘူးလေဘိုက်မှာအမေအဲ့ဒါဂိမ်းမှာတေးချစစ်ပြီစစ်ပြီဘိုက်အေးပြေးလိုက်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 ပါစင်တို့ပါစင်တို့ဘာအေးဘာနာမည်နဲ့ပါစင်တို့လာလို့ဟုတ်စားလဲပါလဲပါ။အော်ဖွင့်လိုက်လေကွာ။ကျွန်တော်တစ်ချက်အိမ်ပြန်မလားလို့ပါ။ဘာလို့တစ်ချက်။တော်ရနော်။လေးလာ။အေးလေးစားလေလေးစားလေ။ဆက်လို့။မဟုတ်ပါစေတော့ရောက်ပြီလေ။ဖွင့်လိုက်လို့ပြောနေတယ်။မအဖဖွင့်ပါ။အမင်းဖွင့်လိုက်တော့ဘာပြစ်မှာစိုးလို့လေကွာ။ဟုတ်လေအဖနာမည်နဲ့လာတယ်ဆိုတော့အဖဖွင့်တာပိုတင့်တယ်မလားလို့။โอ้พ่วยมาโกบันนี่กูเมี้ยอ่ะแหละอ๋อบ่าดิบ่าซะบ่าล่ะเว้ยชิดโตอบาอ๋อบ่าโลอ่ะโอเวอร์ซีตั้วกันนี้ดิเด้ถ้าจ้องบ่รู้จู่พี่จิ่นท้าโลยัดอ๋อเล็ดจิ่นปิซีเลยปู่ไปไล่อืมปิดุกูซาอ๋อปู่ไปไล่ตาเออปิดุกูซาปู่ไปเนาะอ๋อพ่วยหน่อมาล่ะเออฉันเนี่ยอยู่บ่รู้บ่าบ่าวุ้ยเด้บ่าวุ้ยจี้บ่เนี่ยอยู่บ่ซัพไพรส์ซื่อအဲ့တော့မိုက်တယ်နော်ဆပ်ပရိုက်တွေပါလာတာပဲဟဲ့ဟာကျိုးကျိုးကျိုးကြီးကဘာလို့ရမှာလဲကဲတွေ့နော်ခုနကမှုရတော့ဒီကျိုးပဲရှိတယ်အော်အဖောက်လေးကျင့်မှုဆိုအဲ့ငါကျိုးနဲ့ငါဘာလို့လေးကျင့်ရမှာလဲမဟုတ်လေအဖနောက်ဟိုကပန်းခုံယုံတွေပါတွေခေါ်လို့ရှိရင်လေဩဘလူရလာနောက်နေမှလည်းမသိဘူးကွာစိတ်ညစ်နေရတယ်ကြားတယ်ဘာဒီဒီမှာပဲထားလဲမဟုတ်ဘာကျိုးသေးလို့လားကျိုးသေးကျွန်တော်အကြီးနဲ့လဲပေးမယ်အေးမနီလာကျိုးနဲ့လဲပေးဟာရဘာလဲကွာဟိုတောင်မို့လို့လုပ်လိုက်ဘာကျိုးစိတ်ဝင်လာအောင်မလားအဲ့ဒါကျွန်တော်အဘဟိုကျွန်တော်တို့ထိုင်ကုန်လေးဝယ်ပေးမယ်လေဘာလဲဟိုညောင်းရင်ကနှိပ်ဖို့အနှိပ်ကုန်တာမဟုတ်လေဟိုလျှက်စစ်ထိုင်ကုန်လေဟေးဟေးဟာရဘာလို့ရောက်ပြောနေတာလဲကွာဒါမဲ့ဘာပြည်သူကအမှတ်တရပေးတာကျွန်တော်စိန်သီးတော့ပြောပြီနော်ကျိုးမဟုတ်ရင်တော့လက်စစ်ကုံတော့သိကြပြီဗျာဗာရေဒါလေးကိုဗာတိတ်ထားတဲ့မတော့ရင်တော့မလေးနော်ဒီတော့ပြောလေငါဟိုတက်တာထဲမှာသိစားပြောလေကဲလေဖြစ်နေတယ်မင်းရလေဟောဟောရတယ်ကျွန်တော်အပြန်ကြမ်းမှထုတ်တန်းမှခြီးပေးခဲ့မယ်လေနော်အေးအေးသိစားခံခံကန့်လေးခြီးမထုတ်တန်းကိုသိစားကန့်ကြီးကိုခံရလားဟာတော့ပြန်ပြီကွာမင်းရလေတမျိုးဟောဟောကျွန်တော်ပြန်သိမ်းသွားလိုက်မယ်အပြန်ကြမ်းမှနော်ပြန်သိမ်းသွားလိုက်မယ်ဟောဟောထားလိုက်တော့ကွာတတင်းနေရာလဲဒီမှာလဲတက်လာတယ်ကွာကျွန်တော်ဒီမှာပြောဒါကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်စိန်သီးတော့ထိုးထားတယ်ဟာဗောနော်အဲ့တော့သိကြတယ်ဒီမို့ကတော့ဂျိုးကွင်းနဲ့ရက်စစ်ထိုင်ကုန်ပဲရှိတော့တယ်ဗောနော်ဟုတ်ကဲ့ဒါကတော့စိန်သီးတို့ရဲ့ဗီဒီယိုဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်အစားဆုံးတော့မပြတော့ဘူးသူတို့ channel မှာတော့ကြည့်လို့ရတယ်ဗောနော်ဒါကတော့ဒီဗီဒီယိုနဲ့ဆက်ဆက်ပြီးတော့ကျွန်တော်အနည်းငယ်လေးပြပြလာဖြစ်ပါတယ်ဗောနော်ဟုတ်ကဲ့အစားဆုံးကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နောက်တဲ့သတင်းတစ်ပုဒ်ဗီဒီယိုတစ်ပုဒ်နဲ့ထပ်ပြီးတွေ့ကြတာဗောနော်အားလုံးပဲ God bless you